6ရက်နေ့နော်ခု9လပိုင်း6ရက်နေ့ဒီစကားထန်တလန်မျိုးကိုထန်တလန်ချင်းပြင်းနဲ့ထန်တလန်မျိုးကိုပြန်လဲအပိသက်ပြန်လဲထိန်းချုပ်လိုက်ပြီဆိုတော့ post တွေနော်တင်ကြတယ်တွေ့တယ်နော်စကားတွေအောင်ပွဲခံကြတယ်အောင်ပွဲခံတဲ့ချိန်ကျရင်ပေါ့တော့ပြီးမှပြန်တရလဲအရင်တော့ကနော်ဆော်လိုမွန်တို့တွေကဆုံထုံမာတို့ပီတဲတို့တွေပြောခဲ့တာတွေပြကြဒီချင်းလန်ကောင်စီကZZMS ရဲ့ခေါင်းဆောင်ဘွေကုန်းတို့ပြောခဲ့တဲ့စကားတွေနော်အဲ့ဒါမေ့ကြမှာမဟုတ်ဘူးနော်မချင်းဒီကိုချင်းစစ်တွေကပဲချင်းစစ်တွေကပဲအုတ်ထုံးမယ်ချင်းစစ်တွေနဲ့ပဲတိုက်မယ်ဆိုတော့အဖွဲ့တွေလေနော်အလကားနဲ့အဲ့လိုပြောခဲ့တယ် CDF ဒီချင်းလန်းကောင်စီမှာလက်အောက်မှာနေတဲ့ CDF ဒီအလကားနဲ့အသက်ပေးရတဲ့ CNA မှာရှိတဲ့ရဲဘော်လေးတွေအာနာရှင်ကိုတိုက်ထုတ်ဖို့အတွက်ဒေါ်လာရေးလုပ်ဖို့အတွက်ဝန်လာကြတာဟာလေအလကားနဲ့အသက်ပေးရတယ်လို့ပြောခဲ့တာအခုမှန်ပြီမလားထန်လောင်ဆိုနှခါနှစ်ကြော့ပြန်နော် CNA ဥဆောင်မှုဖြစ်သွားတိုက်တာတော့နှစ်ကြော့ပြန်ဆုတ်ခွာခဲ့ရတာလေအခုတော့နောက်ဆုံးပိတ်တော့အခုစကားဘယ်လက်နဲ့ကင်နေဝင်လို့မရအောင်အပိသက်ထိတ်ထုတ်လိုက်ပြီလို့တရားဝင်ကြော်ညာလိုက်ပြီဟုတ်တယ်မလားအဲ့တော့ဒီချင်းလန်ကောင်စီတွေအဖွဲ့တွေ CNA တွေအတွက်နေရာမရှိတော့ဘူးနောက်ဆုံးလက်ကျန်ရှိတာမှာတော့အဲ့ဒီပါကက်ဗီတိုရီယာပဲရှိတော့မှာအဲ့လိုစကားပြောချင်းအဖြစ်ခမည်းကချင်းပြူစီလုံးအောင်မပြောဘူးဒီမြဲတမ်းချင်းပြူခွဲခြားပြောတယ်ဟိုချင်းတွေစီလုံးညွတ်မှုရှင်းအောင်မပြောဘူးဆိုတော့လူငပိန်းငနွားတွေနော်ငါ့ Messenger မှာလာဆဲတဲ့လူတွေကိုပြောပြလိုက်မှာမင်းတို့ကတကယ်တော့ပြောမှာဆိုမင်းတို့ရဲ့အကောင့်ခိုင်ဖခင်တွေရှိတဲ့ CNA CNF ခေါင်းဆောင်လူကြီးတွေကိုမင်းတို့တွေကပြောရမှာလေဘယ်သူတွေကြောက်ချင်းတွေကဒီဒေါ်လာရေးလက်နက်ကန်နှစ်ဖွဲ့ကွဲသွားတာလေဘာကြောင့်ကွဲသွားတာလဲဆိုတော့မင်းတို့ကတိတိကြီးတယ်လေဘယ်သူတွေကြောင့်ဆိုလဲလက်မုံစာခေါင်းတို့ဇင်ကျုံတို့ကြောင့်ကွဲသွားတာမဟုတ်ဘူးလားသူတို့ရဲ့အာဏာတည်မြဲဖို့အတွက်နော်ဒေါ်လာရေးကာလမှာ CJCC ကိုလည်းဖျက်သိမ်းတာသူတို့အဲ့ဒီဇင်ကျုံတို့လက်မုံစာခေါင်းတို့ကဖျက်သိမ်းပြမှာချင်းလန်းကောင်စီထဖွဲ့လိုက်တာမဟုတ်ဘူးလားအဲ့လိုမျိုးတွေလေအကုန်လုံးမြင်သာထင်သာနေတာကိုစာမဖတ်ကြသလိုလိုမသိချင်အောင်ဆောင်ကြပြီးမှငါတို့လိုဝေဖန်တဲ့လူတွေကိုအမှန်တရားကိုထောက်ပြတဲ့လူတွေကိုတစ်ချိန်လုံး Messenger မှာဆက်အခုမင်းတို့ငါတို့လာဆက်တဲ့အကျိုးကျေးဇူးမင်းတို့ခံစားရပြီလေနော်ဟာခါတော့အစားလုံးကလေးစကားထိန်းချုပ်ထားတဲ့နေရာမှာနေတာထပ်လန်းကမှရဲဘော်တွေ CDF ရဲဘော်တွေ CNA ရဲဘော်တွေအသေးခံပြီးဟာမှတော့တိုက်ပေးကြတဲ့နေရာအခုဆိုလုံးဝလက်လွတ်ဆုံးရှုံးလိုက်ရပြန်ပြီလေနော်အခုတော့တီးတယ်ဖက်မှာရှိတယ်လေတွန်းစံလာအဲ့ဒါတွေဆိုလဲစကားစားလဲအောင်မှာဖလမ်ဆိုလဲစကားစားလဲအောင်မှာစဉ်းစားကြည့်လိုက်ဒါတွေအကုန်လုံးဟာ CNA CNF ဦးဆောင်တဲ့အဖွဲ့အစည်းတွေကြောင့်ကြာရှုံးလာတယ်မဟုတ်ဘူးလားပြီးဆုံးဖမ်းမယ်ဆိုတော့ဆော်လိုမိုလေနော်သူတို့တွေကိုမင်းတို့တွေကတစ်ခွဲမှမပြောကြဘူးလေဟုတ်တယ်မလားဒေါ်လာရေးလုံနေတာလေငါတို့ချင်းပြေကိုငါတို့ချင်းစစ်တီရပဲဟိုမှာပိုင်ဆိုးရမှာအုတ်ထုတ်ရမှာငါတို့ချင်းစစ်တီနဲ့ပဲတော့မှမဟာမိတ်မလို့ဘူးဘလို့ပဲချမ်းသာဆိုတဲ့ဟာတွေလေနော်ဒေါ်လာရေးလုံနေတာလေနော်ရုရှားတောင်မှဟိုမှာမြောက်ကိုရီးယားတရုတ်ကြီးတွေနဲ့တောင်မှမဟာမိတ်လှုပ်ထားသေးတာပဲကမ္ဘာနိုင်ငံကြီးတွေတောင်မှလှုပ်ထားသေးတာပဲနော်ဒေါ်လာရေးလုံနေတာနော်စကားစားတွေကလက်နဲ့ထုတ်ဆက်ယုံရှိတယ်ဆိုတာနဲ့လူတိုင်းကသိတယ်အချိန်မရွေးပြည်သူတွေကိုပေါ်တာဆွဲပစ္စဟိုအစားထိုးပြန်စစ်သားတွေကိုအစားပြန်ထိုးမှာဆိုတာအကုန်လုံးကသိတဲ့အချိန်မှာဒီလိုမျိုးစကားပြောနိုင်ကြတာငါတို့တွေကတဲခွဲပြီးချင်းပြေအတွက်ပြောနေတာလားပေါင်စီရဲ့အတွက်ငါတို့ကအမြဲတမ်းထောက်ပြခဲ့တယ်ပြောပြခဲ့တယ်နော်ပေါင်စီရဲ့အတွက်ဆိုတော့နောက်ဆုံးပိတ်ဒီ Chamberlain ဟုတ်လားအရင်ပေါ်ခဲ့တယ်နော်အခု CPA ချင်းပြေတမတော် CPA ဆိုတော့ဖြစ်အဲ့ကိုပဲဝင်ကြအဲ့ဒီဟာဒီအဲ့ဒီအဖွဲ့အစည်းတွေနဲ့ချင်းပြေလက်နဲ့ကိုင်းတဲ့အကုန်ပူပေါင်းပြီးဟာမှချင်းပြေနဲ့ကိုကာကွယ်ကြမယ်ဝင်ကြဆိုတာကြတော့လဲမာနတွေကြီးနေကြတာလေလက်နဲ့ကိုင်းလေးတွေကမာနတွေကြီးနေကြတာလေအဓိကတော့ဒေါ်လာရေးလုံနေရလေသူများ YDF YA တွေ AA တွေကတော့ချင်းပြည်နယ်ကိုလာပြီးတိုက်တယ်မကွေးဟိုဖက်ကတွေလည်းအကုန် PDF ဆိုတာအဖွဲ့တွေကလည်းလာကူပြီးတိုက်ကြလေအခုမင်းတပ်ကပလက်ပေါ့နော်ရွရွချွတ်ချွတ်ကာကွယ်တိုက်ခိုက်နေကြရလေအဲ့ဒါကြတော့အခုချိန်ထိပူပေါင်းမယ်တော့မရှိကြဘူးလားစစ်ကူပေးမယ်ဆိုတာလည်းအစီအစဉ်မရှိကြဘူးချင်းလန်းကောင်းစီကအဖွဲ့တွေရော CNA တွေရောအဲ့တော့ဘသူတွေကချင်းပြိုဖျက်ဆီးနေတာလေ CPF ဖျက်ဆီးတာလားကိုမြင်ကြပြီမလားCPA တွေကအရင်တော့ချင်းပြေနော်အများကြီးထိန်းချုပ်ခဲ့တယ်တောင်ပိုင်းအကုန်လုံးကိုထိန်းချုပ်ခဲ့တယ်ဖလန်တောင်ထိန်းချုပ်ခဲ့ပြီးသားနော် CNA ကလူလို့အခုစကားဆက်လက်ထက်ပြန်ပါသွားတယ်ဆိုတာအကုန်လုံးကသိကြတယ်မလား
တိကြလို့ရှင်လည်းအဲ့ဒီတိရဲ့အရှိတရားကိုပြောကြချကြနော် Messenger မှာလာပြီးဟာမအမျိုးသားရေးမရှိတဲ့ကောင်မဆိုပြီးဟာမအမျိုးမျိုးလာမဆဲကြနဲ့မရရိနေလာမဆဲကြနဲ့သိလားအဆဲမခံနိုင်လို့ပြောတာမဟုတ်ဘူးမင်းတို့ဆဲတဲ့လူတွေမရှက်တတ်တာကြောင့်မလို့လာပြီးပြောပြတာနော်အခုညဝတ်တဲ့မြင်မလားနောက်ဆုံးပဲလက်ကြဆိုကမ်ဗစ်တိုးရီယာလာချင်းလုံမျိုးပဲရှိရမှာလေစကားစားတဲ့တိန်ပေါ့အဲ့ဒါလဲစကားစားကအကုန်လုံးရှိပြီးသားအရင်တစ်ခေါက်ဟို2021လားနှစ်လားအဲ့တော့တစ်ခါဘုံတဲပြီးသွားပြီလေနော်အဲ့ဒါပဲရှိတော့တာလေအဲ့ဒါဘာဖြစ်ချင်နေကြလဲ CNF ကပြောကြရလေ CNF ကတဲ့ဟို ERO ပဲတဲ့သူတို့ကနိုင်ငံရဲ့အရာတော့နိုင်ငံရဲ့အရာတော့လည်းဘယ်လမ်းကိုရောက်နေပြီလဲ9နှစ်6နှစ်အတွင်း30နှစ်ပေါင်း30ကျော်မပြောနဲ့ဘူးအခု4 5 6နှစ်တော့ဘယ်ကြားတဲ့ကိုဘယ်ကြောင်သားတဲ့ကိုရောက်နေရလဲဘယ်မှာနိုင်ငံရေးလမ်းကြောင်းကိုသွားနေတာလဲနော်ဟောတဲ့အမERO ဖခင်ကြီးတွေဖြစ်တဲ့ကချင်ကရကချင်တွေတောင်မှဘာမှမလှုပ်နိုင်တဲ့ချိန်မှာအဲ့တော့ချင်းပြည်ရမရှိမဖြစ်တဲ့ CNF အခု CNF ကိုမင်းတို့ဘယ်မှာအားကိုးရလို့လဲအားကိုးရတဲ့နေရာမှာရှိလဲနော်ဒေါ်လာရေးလုံနေတဲ့အတွက်ကြောင့်စီရေးနိုင်တဲ့အဖွဲ့ပဲလောဆယ်ချင်းပြည်ကိုအုပ်ချုပ်မယ်ဆိုတာဟာမြင့်မှထားကြနော်ဘယ်မှာမဆိုဒီမိုကရေစီဇွတ်ရမနေကြနဲ့ငါတို့ချင်းတယ်နော်စီရေးအရာလက်နဲ့အားတာတဲ့အဖွဲ့တွေစီရေးအရာနိုင်တဲ့အဖွဲ့တွေကချင်းပြည်ကိုလောဆယ်အုပ်ချုပ်မှာဘာမှနည်းနည်းဆိုထွက်ပြေးနေတဲ့ဟာတွေခေါင်းဆောင်ပိုင်းနဲ့ထွက်ပြေးနေတဲ့ဟာတွေ CNF တွေကချင်းပြင်းနေတာဘာမှမဆိုင်ဘူးစကရဲပြောခဲ့တယ်ဘာမှမဆိုင်ဘူးလို့ပြောခဲ့တာအခုကြည့်ဟာခါတော့စကရဲကစကားစားလဲအောင်မရှိတယ်ထန်လှမ်းကတော့အခုအပိတက်ဟောဆိုပြီးသွားပြီလေနောက်ပိုင်းသေးတယ်ဖလန်ပါသွားပြီလေစကားစားလဲအောင်မှာ CNA တွေတဲ့ဆက်စောမှုတွေလေနော်အဲ့ကြောင့်တေးခွဲတာကမင်းတို့တွေလေအေးကငါတို့ချင်းပြင်းနေဆက်နေမိတ်အင်းနီနာချင်းလေအေးကဟုတ်တယ်မလားဘာဖြစ်လို့စီးပွားရေးလည်းမမြင်ကြဘူးဟိုပေါင်းသိမိတ်ဆွေလည်းမမြင်ကြဘဲနဲ့ဒီလိုဇင်ကျုံပြောခဲ့တဲ့ဇင်ကျုံကအမေရိကဖျားเจ้าမှာအလှခံတော့ပြောခဲ့တဲ့စကားတခွန်းလေးကိုပဲဟိုယုံနေပြီဟာမှာအတူမျိုးနေကြရတယ်နော်အေးကိုတိုက်မယ်ဆိုတာလည်းကြားလာပြီသူတို့မှအဲ့ဒီ CNF တွေကပြောနေကြတာဘယ်မှာတိုက်လို့လဲသူတို့လင်းနေပဲလုံးနေရလေအေးကချင်းပြေကတော့ဘာမှဖြစ်စီတာလည်းမရှိဘူးဘာမှလုပ်ခဲ့တာလည်းမရှိဘူးဘာလဲဝါဒီဘာရလာပြီးရှောက်ပြောမနေကြနဲ့မင်းတို့နိုင်ငံရေးလဲလေးလာတာမဟုတ်ဘူးအမျိုးသားရေးလဲလေးလာတာမဟုတ်ဘူးသူတို့ခုမီးတွေကိုတိုင်သူတို့ဘလဲဝါတွေကိုတိုင်ုံကအသုံးမကျလို့တာတွေကဖြစ်တာတွေဟာအဲ့ဒါအခုဒေါ်လာရေးကလည်းဘာမှလာပြီးမနှွယ်ကြနဲ့နော်ပြောချင်တာကအေးနော်အခုကြည့်ကရင်နေထက်တော့အေးကအခု18နှစ်ပဲရှိသေးတယ်တီထောင်လာတာနော်ဘလောက်အောင်မြင်မှုရလိုက်လဲဆိုနှလုံးပြူပြီးကြည့်ကြသူတို့ကနေရာတကာအေယာဒီဆိုအေယာဒီမှာမလို့စစ်တိုင်နေတာဖြန့်ကျက်ပြီးမှသူတို့ရခိုင်ပြည်နယ်လွတ်မြောက်ဖို့သူတို့အစွမ်းကုန်စ조사နေတာသူတို့လည်းအသက်လာပေးရတယ်လေသူတို့လည်းအသက်လာပေးရတယ်လေအလကားနဲ့ဟိုသူတို့တတရခိုင်ပြည်လွတ်မြောက်ဖို့လုပ်နေတာမဟုတ်ဘူးလေနော်အဲ့ဒါတွေလည်းတပေါပေါက်ကြလေငါတို့ချင်းတွေရဲ့ဟို CNF ကိုအပိထောက်ခံလွန်းနဲ့ချင်းစုပ်ချင်းပဲရင်နည်းနည်းပါးတွေးကြအောင်လေဟာလေလုယာအာမင်ဆိုပြီးဟာမထမင်းစားဖို့အရေးပဲတွေးမနေကြနဲ့နော်ငါတို့ကြတော့တစ်ချိန်လုံးဟိုအေးနဲ့ပေးစားလိုက် Messenger မှာလာပြီးဆဲလိုက်လွန်ပြီးမှဆဲလိုက်မင်းတို့ကဘာရသွားလဲအခုငါတို့ဆဲတဲ့အကျိုးမင်းတို့ရတာခမင်းတို့စီထောက်ခံအပိတဲ့ CNF ချင်းလန်းကောင်စီထိန်းချုပ်တဲ့နေမြေအကုန်စားကစားလဲအိုပါသွားပြီလေအဲ့ဒါကြောင့်လဲတစ်ဖက်မြောက်ပြီးမှဟိုစစ်ခွဲတွေလို့လဲကျွန်တော်တို့အရှုံးပေးပါပြီဆိုပြီးမှအရှုံးပေးပြီးမှနေလိုက်ကြတော့နော်ချင်းပြင်းနေနဲ့ထွက်ခွာသွားလိုက်ကြတော့အဲ့ဒါလာပြီးပြောပြတာသိလားတနာစရာတစ်စက်ကလေးမှမရှိဘူးအလှခံစားမဲ့လူကြီးတွေကစကားစားတွေတကယ်လာပြီးဆိုထွက်ပြေးမဲ့ဆိုတဲ့လူကြီးတွေနော်မင်းတို့လူကြီးတွေရဲ့တာသမီတွေအကုန်လုံးကနိုင်ငံကြီးတွေမှာပဲတတိယနိုင်ငံတွေပဲနေကြတာအဲ့ဒါမင်းတို့မြင်းတွေမှာထားကြဒုတိယနိုင်ငံမလေးရှားတွေကနဲ့ဟောင်ပေါင်မလုပ်ကြနဲ့မင်းတို့လည်းအခုမလေးရှားမှာလည်းအော်ပရာစီအဖမ်းကျန်းနေတာမပါအောင်ဆူတောင်းကြကောင်းကောင်းမွန်နေကြနော် CNF ထောက်ခံတဲ့လူတွေကိုလာပြောပြတာဒါပဲချင်းလုံးမျိုးအတွက်လည်းဆူတောင်းကြအောင်